တူနဲ့ဦးလေးနဲ့ကတရက်သေးပေါ့နော်ဆိုတော့သူတို့တွေစိတ်ထဲမှာတော်တော်ချစ်ကြတဲ့နေတူတွေတယ်လို့အဲ့လိုလေးတော့သွားတွင်းမိသေးတယ်သူကပါဝါတစ်ခုရှိရလေအော်သူစကားပြောရင်လူရသူအဲ့လိုအားလုံးကမော့ချီပြီးတော့ဘာမှလည်းပြန်မပြောရဲဘူးတဲ့မှာဒီလောက်ကနေဆုံးရှုံးဟိုကြီးကြီးမားမားဆုံးရှုံးမှုကတော့ तू မလုပ်တော့ဘူးဆိုတဲ့အချိန်မှာစပြီးတော့ဆုံးရှုံးတော့တာပဲလေအမဆိုအရန်နဲ့မျောတယ်အရင်နှုံးထဲကပေါ့နော်အမတို့ကနေမကောင်းတို့တော့ကြားတယ်လေဒီကိုပြန်မလာနိုင်ဘူးပေါ့နော်ဆိုတော့ဟိုအဲ့ဒီလောက်ပဲကိုကလည်းသိထားတာလေအရန်ဆိုးဆိုးဝါးဝါးကြီးမဖြစ်တော့ဘူးလို့ထင်တာပေါ့နော်ဟောဒါပေမဲ့ဒီနေ့ကျတော့လေကိုသားကြီးရဲ့73နှစ်ပြည့်ပါပေါ့နော်တိုက်တိုက်ဆိုင်ဆိုင်ဒီသတင်းဆိုးကြီးကြားလိုက်ရတော့စိတ်ထဲတော့မကောင်းဘူးပေါ့ဟိုတူနဲ့ဦးလေးနဲ့ကတရက်သေးပေါ့နော်ဆိုတော့သူတို့တွေစိတ်ထဲမှာတော်တော်ချစ်ကြတဲ့နေတူတွေတယ်လို့အဲ့လိုလေးတော့သွားတွင်းမိသေးတယ်အမဘဝမှာဟိုပထမဆုံးရိုက်တဲ့မော်တာဘန်ကပေါ့နော်မော်တာဘန်ကဆိုတာကတော့ဒီပါလာတဲ့သူတို့တွဲရိုက်တဲ့တရုပ်ဆောင်မင်းသားတွေကလည်းနာမည်ကြီးနေတဲ့အချိန်မို့လို့ပေါ့အမကလူတည်သွားတယ်လို့ပဲဥကျော်နဲ့ပထမဆုံးစာရိုက်တဲ့မင်းလုံးသမ ्या ကြီးနဲ့တယ်ပေါ့နော်အဲ့ဒီကားထဲမှာပုံမှုန်ဆိုတဲ့ character ပေါ့နော်အဲ तू ကအမအဖေနဲ့အဲ့ဒီမှာသူနေရာမှာတငယ်ချင်းဟုတ်ဆိုတော့တငယ်ချင်းရဲ့တမျိုးသွားရအောင်ယူထားတာအမနဲ့လည်းအသက်အရန်กว่าတယ်အမမလည်းရည်စားရှိတယ်သူ့ကိုမလိုချင်မနဲ့ယူထားတာပေါ့နော်ဆိုတော့အဲ့အဲ့လို character မှာဟိုအမအစ်စ်တယောက်အနေနဲ့လည်းလိုရတယ်နောက်ပထမဆုံးအချိန်သူနဲ့လည်းပေါ့နော်စုံရတယ်ဆိုတော့လေနည်းနည်းတော့ကြောက်တာပေါ့နော်ဦးကျော်ကိုရိုက်ကွင်းပြီးသွားရင်ကိုခံပြီးသွားရင်ဘေးထွက်ပြီးတော့စကားပြောချင်းပြောမယ်ထိုင်ချင်းထိုင်မထိုင်ချင်းထိုင်မယ်ရည်စရာဟာတပ်ပြောင်းပြောမယ်အဲဒါများသောအဖြစ်နော်ဒါမဲ့သူနဲ့ရိုက်တဲ့အချိန်ကျတော့အဲ့လိုမျိုးတွေလည်းမလုတ်ရဲဘူးမလုတ်ရဲတဲ့အပြင် तू ဘာလုတ်လဲပေါ့နော် तू ဒီနေ့ဒီချိန်ထိအာဒီအသက်အရွယ်ကြီးထိအမောက်နဲ့ဆိုအဲ့ဒီချိန်တော့ဆိုအမအဲ့ဒီအချိန်ရိုက်တော့ဆိုဥကျော်ကအသက်50ရှိနေပြီအဲအမကအဲ့တော့20လားအစိတ်လားမသိဘူးအဲ့လောက်กว่าတယ်ပေါ့နော်ထက်ဝက်လောက်กว่าတယ်အဲ့ဒီချိန်တော့ကျတော့ဟို तू ဒီလောက်အရွယ်ကြီးထိပေါ့နော်ဘာလို့အောင်မြင်နေတာလဲလို့အမတအားသိကျင်တယ်သိကျင်တော့ तू ကိုလိုက်ကြည့်啊तू ဘာလို့လို့အဲ तू ထမင်းစားတယ် तू သွားတယ် तू လာတယ် तू ပြောတယ်အလကား तू စကားပြောနေတာမှလေဟို तू မှာပါဝါတစ်ခုရှိရလေဟော तू စကားပြောရင်လူရ तू အဲ့လိုအားလုံးကမော့ကြည့်ပြီးတော့ဘာမှလည်းပြန်မပြောရဲဘူးတဲ့မလား तू ပြောတာနားထောင်တယ်အမအရန်သဘောကျတယ် तू အဲ့လိုမျိုးလေဆိုတော့ဟို तू စီအဲ့ဒါလေးအတုခိုးရတာပေါ့နော်ဆိုတော့ဘယ်နှကားလောက်သုံးမယ်ဘယ်လိုကြွနေဆိုလို့ဆိုအဲရှက်ကား6ကားလောက်တော့သုံးဘူးလေဘယ်လိုကောင်းလဲအမလည်းအဲ့လိုမျိုးပေါ့သူစီရတယ်အများကြီးဗားရရခဲ့လဲဆိုအဝိစားဝတ်တာအစပေါ့နော်အာအိမ်နေဆိုအိမ်နေနဲ့တူအောင်ဝတ်တယ်ဟုတ်လားတခါတလေကျရင်အမတို့နေမှာတွားရိုက်တဲ့ကားဆိုအဲ့မှာအာအလူရှိသည့်စုဝင်900ဆိုတဲ့ကားဆိုဟိုအဲ့တော့ဥကျော်ကလည်းရှူတင်ကားနဲ့ပဲလိုက်တယ်အမလည်းရှူတင်ကားနဲ့ပဲလိုက်တယ်ဆိုတော့အမဒီမှာမဟုတ်သေးမြို့ထဲမှာနေတော့အမကိုအရင်သာခေါ်ပြီးတော့မှသူ့ကိုဝင်ခေါ်တာပေါ့နော်အဲ့ကားထဲမှာသူကနည်းနည်းအဲ့လိုဟိုလူဆိုးပေါ့နော်လူဆိုးဆိုတော့စစ်အင်ကြီးတထဲပဲဝတ်တယ်စစ်အင်ကြီးတထဲပဲဝတ်တာကားပြီးတဲ့အထိပဲဒါပေမဲ့ရှူတင်ပြန်လည်းမချွတ်ဘူးတိလားရှေကမ်းမလေးထိုင်ရတာလေအဲ့လိုမျိုးသွေးတွေဘာတွေနဲ့ပေးပြီးတော့ဇက်ဝင်ကန်းရိုက်လဲတော့အဲ့သွေးတွေတုပ်အင်ရသွေးလည်းမဟုတ်ဘူးဘလို့ခေါ့မလဲမတုပ်ဘူးပေါ့နော်အဲ့လေနားမလေးဘူးအမလေးတိလားကိုကလည်းအသက်ဆိုတော့ပေါ့နော်ဟိုဇက်ဝင်ကန်းရိုက်တာတော့နားလေတယ်ဒါကြီးကဘာဖြစ်လို့မချွတ်ဘဲနဲ့ तू ပြန်လာလဲပေါ့နော်ဆိုတော့နောက်ဘုန်းကြီးက तू ကပြောပြပေါ့နော် तू ကအဲ့ကားမပြီးမချင်းနဲ့ तू ကအဲ့မုတ်ကိုတွင်းထားတာဩပေါ့နော်ဒီအင်းကြီးရဲ့ဝိပြီးတော့ဒီအင်းကြီးရဲ့မုတ်ဒီလူရဲ့ကာရက်တာကိုပေါ့နော်ဩအဲ့ဒီလိုလားပေါ့နော်ဒါတွေက तू စီကရခဲ့တဲ့ပညာတွေပေါ့အာအဲ့လို dialogue ဆိုလဲဟိုဒီတေးပေါ့နော်အားလုံးက DJ ပြောကြတာလေ तू ကကြတော့ဘာပြောလဲဆိုတော့ DJ ပြောစရာမလိုဣတိမရွေးပြောစရာမလိုဟိုစာဖတ်နေရလည်းမဟုတ်ဘောเนาะအပြင်အတိုင်းတူအောင်ပြောဟိုစာရွက်ထဲမှာဒီလို့ရေးထားလို့ဒီလို့ပြောစရာမလိုဘူးသိမလားနောက်ဒီကိုကြိုက်တာပြောဆိုပေမဲ့လည်းဘာမဝင်တဲ့ဟာမျိုးတော့မဖြစ်စေနဲ့ပေါ့เนาะအဲ့ဒီရဲ့အဓိပ္ပာယ်လည်းရှိရမယ်ဒီရဲ့ဒီဇောင်းဝင်ခန်းရဲ့ character လည်းအဓိပ္ပာယ်လည်းမပြောက်သွားဘူးကိုယ့်ရဲ့အတွေးခေါ်ကိုယ့်ရဲ့အယူအဆလေယူလေသိန်းနဲ့လည်းဖြစ်ရမယ်ပေါ့နော်ဆိုတော့အမအဲ့လိုဟာမျိုးတွေပေါ့နော်အများကြီးရခဲ့တယ်အဲတခါတလေကြရင်လည်းသူနဲ့ရိုက်ပြီးတဲ့နောက်ပိုင်းမှာကိုယ့်အကူပေါ့နော်ဇာညွန့်ကလည်းဟိုအတိတ်ပဲမပြောက်သွားရင်တော်ပြီသိမလားအဲ့လိုမျိုးပျော်ပျော်
ပြောတတ်သွားတယ်ပေါ့နော်အဲ့ပညာတွေသူ့စီမှာအများကြီးရှိတယ်အမားတို့လည်းဟိုလေ့လာတာပေါ့နော်ပညာဆိုတာကလေ့လာလို့မကုန်ပါဘူးဒီပညာနောက်သင်လို့လည်းမရဘူးလေကိုကိုယ်တိုင်လိုက်လေ့လာမှဆိုတော့အဲနောက်သဘောကျတာအဲ့လိုမျိုးဟိုဥကျော်ကသူရိုက်တာနဲ့မဟုတ်ဘူးဘသူရိုက်ရိုက်ပေါ့နော်ဟိုကြော်ဟင်းဆိုပြီးတော့လေသူကသူနေနိုင်တယ်ကွာကားရိုက်ပြီးရင်လည်းလေအာခြေမိုးပြီးတော့တည်ရမလားအဲ့လိုနေနိုင်နေတဲ့လူဒါပေမဲ့မနေဘူးတိလားโอ้ไล่จี้เนี่ยตูไม่ย้ายเลยเลยอะติย้ายเลยไล่จี้นี่อ้าวย้ายเลยไล่จี้เนี่ยสออะมาตูอะไรเลซ่าล่ะปอเนาะโหตูอะเหวเนี่ยตูอะณีทาเนี่ยตูตะบาเนี่ยสื่อยด่าตูอ่ะนัมเบอร์1ဖြစ်သွားပြီလေဟိုตูก็ไปไล่เล่นลามาปอเนาะလူတွေอ่ะဒါမဲ့မဟုတ်ဘူး तू อ่ะจ่ารอလေဟိုตูแท้ငယ်ดาတွေရောအစ်စ်တွေရော तू ไล่เล่นล่ะဘာဖြစ်လို့လဲဆိုတော့တဲ့အဲအဲ့ဒီလိုလူမျိုးတွေစီมาလဲปอเนาะဟို तू လိုချင်တဲ့ပညာတွေပေါ့နော်အဲအဲ့အရာမျိုးတွေ तू ရှိရပေါ့နော်တနေ့တစ်ချိန်ကျရင် तू ကလူငယ်ကန်းရိုက်ရမယ်အဲတက်မလားလူချမ်းလည်းရိုက်ရမယ်အဲအဲ့လိုဟာမျိုးကျရင်လူချမ်းကဘယ်လိုလုပ်ထားလဲပေါ့နော်အဲ့လူချမ်းရဲ့ idea ဘာလဲအဲအဲ့လိုမျိုး तू ကအဲ့ဒီလူရဲ့ကောင်းကွက်တွေအကုန်လုံး तू ကတိန်းထားလိုက်တာဒီလောကရဲ့ဆုံးရှုံးဟိုကြီးကြီးမားမားဆုံးရှုံးမှုကတော့ तू မလုပ်တော့ဘူးဆိုတဲ့အချိန်မှာစပြီးတော့ဆုံးရှုံးတော့တာပဲလေအမဆိုအရန်နှမျောတယ် तू ကိုလေဟိုအရွယ်လည်းရှိသေးတယ်အဲ့ဒီအချိန်မှာတော့ तू ကနံပါတ်1ဖြစ်နေစေပဲလေ။ငါသာသူ့နေရာမှာဆိုရင်လို့အမြဲတွေးကြည့်ရဲ။အဲ့လိုတန်ရောစင်ပြတ်သွားနိုင်မလား။မလုတော့သိကိုရာနဲ့ချီရနေတဲ့အချိန်လေ။နော်။ဟိုရိုက်မယ်ဟေးလို့ဆိုရင်ရိုက်လို့ရသေးတယ်။ငါးတဲ့သူတွေကလည်းရှိသေးတယ်။ဟိုရိုက်နေလဲရိုက်နေရိုက်နေရစေပဲလေတဲ့မလား။အဲ့ဒါယူတန်ရောစင်ကြီးဖြတ်ပြီးတော့လုံးဝမလုတော့ဘူးဆိုတဲ့ဟာတော့အမှုပညာသမားတွေမှာလေဟိုအင်မတန်မှရှားတယ်ပေါ့နော်အဲ့လိုစိတ်ဓာတ်မျိုးอ่ะလေချီလေချီကျူးတယ်လေးလေးလေးစားတယ်အတုယူစရာလည်းကောင်းတယ်ဟုတ်ကဲ့သူကခံယူတယ်သူ့ရဲ့အသွေးခေါ်ပေါ့လေသူအဓိပ္ပာယ်ပေါ်ထားတဲ့စိတ်တရားရောဘယ်လောက်ထိအောင်ကြီးပါတယ်ဒီကိုကိုနဲ့အလုပ်တွေလုပ်တဲ့အချိန်မှာခံစားနေလာမှရှိတယ်ဘယ်လိုခေါ်မလဲအမတို့ပတ်ဝန်းကျင်မှာတော့ဥကျော်ကအတကြီးတယ်လို့လူတွေကပြောကြတာလေအတကြီးတယ်ပေါ့နော်ဆိုတော့အမကတော့အဲ့လိုလက်မခံဘူးအတကတော့ရှိမှာပဲလူပဲလေအားလုံးကအတရှိကြတာပဲငါဖို့တည်ရမလားငါမိသားစုအတွက်အဲငါအတွက်အဲငါပါဝင်းချင်းငါအဖေငါအမေအဲ့လိုမျိုးတွေကတော့ကိုကဟိုဘယ်လိုခေါ်မလဲတာမန်လူသားတစ်ယောက်ဖြစ်နေတဲ့အတွက်တော့အဲ့စိတ်မျိုးကတော့ရှိမှာပဲဒါပေမဲ့အဲ့ဒီတည်းကမှဥကျော်ကအနုပညာအတ္တကြီးတယ်ပေါ့နော်ဆိုတော့ဒါလေသူကောင်းဖို့ပဲလို့အမတွေးတယ်ဘာဖြစ်လို့လဲဆိုတော့ရိုက်ခွင်းရောက်ရင်ဘသူ့အမမညာအောင်ညာလို့လဲညာပါလို့လဲတော့ပြောလို့မရသလိုသိရမလားညာလည်းမညာဘူးလုံးနိုင်ရင်လုံးမလုံးနိုင်ရင်နောက်ကြကြံခဲ့သိရမလားအဲ့အဲ့လိုမျိုးဆိုတော့လေဟိုဒါကိုအတ္တကြီးတယ်လို့ပြောတာကတော့အမကလက်မခံဘူးဒါ तू စ조사တာလို့အမအကောင်းနဲ့အကောင်းဘက်ကပဲမြင်တယ်ဒါအတ္တကြီးတာမဟုတ် तू तू ကောင်းဖို့ तू တော်ဖို့ तू ဘဝရက်တည်ဖို့ तू ရဲ့လုပ်ငန်းမှာရှေ့ဆက်ခရီးပေါ့နော်ဆက်လျှောက်နိုင်အောင်လို့အဲ့လိုမျိုးပေါ့နော် तू စ조사မှုလို့ပဲအမခံယူတယ်အမလည်းအဲ့လိုမျိုးပဲစ조사ခြင်းတယ်အဲ့ဒါကိုအတ္တကြီးတယ်လို့လာပြောရင်တော့အမလည်းလက်မခံဘူးအမထူရီထူးထူးတော့ဆူတောင်းပေးစရာမလိုဘူးလို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ဥကျော်က तू က तू များနေတဲ့ပို့ပြီးတော့စိတ်မာတယ်စိတ်ပြတ်တယ်အဲလုံမဲ့ဟေးဆိုတဲ့အရာတစ်ခုကိုရအောင်ဖြစ်အောင်လုပ်ပြရတဲ့အတတ်တဲ့စိတ်မျိုးသူ့မှာရှိတယ်။ तू တကယ်ဒီလောကကြီးကစွန့်မဲ့ဘယ်နှခုနှစ်မှစွန့်တော့မဲ့ဆိုတဲ့ကြီးညာပြီးတဲ့က तू အဲ့ဒီခုနှစ်မှရအောင်စွန့်နေ तू ဒီဖုံးဖုံးမဝနဲ့ပဲတစ်လုံးအယိုးထုတ်မဲ့ဆိုတဲ့စကားကိုလည်းရအောင်တည်သွားပေးတယ်။အဲ့အတွက်လည်းဥကျော်ကဟိုလူကောင်းတယောက်ဖြစ်တဲ့အပြင်ကိုတကယ်ကိုကောင်းတဲ့နေရာကိုရောက်သွားလိမ့်မယ်လို့အမကတော့ယုံကြည်တယ်အမတို့မဆူတောင်းပေးစရာကိုမလိုပါဘူးဟိုသူ့အတွက်ကကောင်းတဲ့နေရာရှိပြီးသားပါ